အားလုံးပဲမင်္ဂလာပါရှင်နေ့စဉ်တက်ဆက်ပေးနေကြဖြစ်တဲ့ Sharing News Sicily ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာရောဘာနုပညာသတင်းလေးထူးမလဲဆိုတာခဏလေးစောင့်ကြည့်ပေးကြပါဦးနော်ညီမကတော့မိသားစုခိုင်ပါ Sicily ဘက်ရဲ့တိတ်ခိတာစုပေးပွဲကြီးမှာအကောင်းဆုံးမြန်မာသံတိဆိုသူစုကိုရရှိခဲ့တဲ့ဆိုဆန္ဒထွန်းအင်တာဗျူးနဲ့တက်ဆက်ပေးကြပါတယ်တယောက်ဆောင်ထထမိုးဦးနဲ့အရင်ဘွားကညီမရေတော်ဆက်ခဲ့ဘူးတယ်ဆိုတဲ့ဝေဖန်မှုတွေထွက်ပေါ်လာတဲ့ပေါ်သူမကဘာကြောင့်အခုလိုပြောရရလဲဆိုတာကိုပြန်ပြီးတော့ရှင်းပြပေးခဲ့ပါတယ်ကဲသူမရှင်းပြပေးခဲ့တာလေးတွေနောက်ထပ်ကြည့်လိုက်ရအောင်နော်ပြောတော့ဟာသူနဲ့ညီမတွေတော်ခဲ့တာမှန်းအဲ့လိုမျိုးပေါ့နော်မမအဲ့လိုအဲ့လိုပေါ့နော်မထက်ကိုဆိုလဲမငငယ်ရဲချစ်တာလေအဲသူကြောင်ညာတွေဆိုလဲမတအားကြိုက်အဲသူကလည်းအဲ့လိုပဲအစိုးရထဲမှာဆိုမမကိုကြိုက်တယ်အာဆန္ဒတခြင်းတွေပဲမကြိုက်တာသူအဲ့လိုလေမကားထဲမှာသွားကြည့်ရင်သူဆန္ဒထုံးခွေတွေကြီးပဲအဲ့လိုပေါ့သူနဲ့ကိုယ်နဲ့တွေ့တဲ့အခါမှာပေါ့နော်အဲ့လိုပေါ့ဟိုဘဝရဲ့ပဋ္ဌာန်းဆက်တွေပေါ့သူနဲ့မှမဟုတ်ပါဘူးဥပမာပေါ့ဟိုဂျမကပုံပုံလင်းလင်းကြီးပြောရမယ်ဆိုလို့ရှိရင်ဒီမင်းသမီးမင်းသားတွေမှမမဟုတ်ဘူးပြင်မှမှာကျမတို့ရှီကိုဒီပုံပါကိုလာနေကြတယ်ပေါ့နဲ့စင်ရဲသားလူတန်းသားတွေဆိုလို့ရှိရင်လည်းအများကြီးလာကြတယ်ကျမကကြတော့အခုနေချိန်ကမှ तू ကစင်ရဲတယ် तू ကချမ်းသာတယ်ကျမစိတ်ထဲမှာဘာမှမရှိတော့ဘူးကျမစိတ်ထဲမှာပေါ့နော်အဲအဲ့မှာစင်ရဲသားတွေလာလို့ရှိရင်လည်းကျမပေးတယ်ကဲတယ်လူတန်းနဲ့ကျမချမ်းထဲမှာထမင်းတွေကျွေးမှပြန်လှော့တယ်သားတောက်စရာတွေဝစ်စရာတွေပေါ့နော်အင်းကြီးဝစ်စားလေးလှူတယ်ပေါ့အဲပစံဝိထုပြန်ဖို့လမ်းစေးမရှိတော့ဘူးဆိုလို့ရှင်လည်းအမဝိထုငွေတွေလှူတယ်ပေါ့နော်အဲ့လိုလေးတွေနဲ့မမကတော့အဲ့လိုစိတ်နဲ့ပဲမမဘဝကိုဖျက်ဆီးနေတာအဲ့ဒါကြောင့်မလို့မမကအခုဆိုရင်စိတ်ပော့ပါတယ်အားလုံးပြောလိုက်တဲ့နေရာမှာလေဟိုအဲ့ဟာလေးကိုပဲထည့်ပြီးတော့ပြောလိုက်တဲ့အတွက်တော့ပြိသက်တွေကတချို့တမျိုးတွေဖြစ်ကုန်တာပေါ့နော် तू ကဘာမှမလို့လဲလို့ဘာလို့မမကိုသိရမလားအဲ့လိုတွေပြောကြတဲ့ပုံမှာတော့အမစိတ်မကောင်းဖြစ်တယ်အဲ့လိုပြောတဲ့လူတွေကိုလည်းကျမစိတ်မဆိုးပါဘူးလို့ဘာဖြစ်လို့ဆိုတော့ဒါဟိုသူတို့ကတော့အယူလွဲမှားမှကြောက်ပြီးတော့ပြောတာဒါပေမဲ့ကျမကလည်းပြန်ဖြေရှင်းတာပါအယူလွဲမှားပြီးတော့ပြောခြင်းမဟုတ်ပါဘူးတကယ်ချစ်ကြတဲ့ချစ်သူဆုံးတဲ့တွေတယောက်နဲ့တယောက်ဘလို့စိတ်မျိုးတွေထားတဲ့လဲဘလောက်ထိနားလည်မှုတွေပေးပြီးပွင့်လင်းမြတ်သားစွာနဲ့ဆက်ဆံတဲ့နဲ့ဆိုတဲ့အကြံဉာဏ်လေးပေးလာခဲ့တဲ့သူကတော့တယောက်ဆောင်ကောင်းပြေပါကဲချစ်သူနှုတ်ဦးအမြဲထောက်ရလက်တွဲနိုင်မှုအတွက်အကြံကောင်းလေးပေးထားတဲ့ကောင်းပြေရဲ့စကားသံလေးတွေနားထောင်ကြည့်လိုက်ရအောင်နော်ပြောချင်တယ်ဆိုတာကတော့အဲ့လိုမျိုးတော့ဟိုဆရာကြီးနေနေတော့ကျွန်တော်ပြောချင်တာမဟုတ်ပါဘူးတကယ်ချစ်ကြတဲ့ချစ်သူဆုံးတဲ့တွေတယောက်နဲ့တယောက်တကယ်ချစ်တယ်ဆိုလို့ရှိရင်ဘယ်လိုပြောမလဲလမ်းမခွဲကြပဲနဲ့သဆုံးနိုင်ပေါင်းတင်တဲ့အထိပေါ့နော်လက်တွဲသွားစီခြင်းနဲ့ဘာလို့လဲဆိုတော့တခါတလေမှဘာမှမဟုတ်တဲ့ပြဿနာတစ်ခုနဲ့လမ်းခွဲလိုက်ကြတယ်ဆိုပြီးတော့မခေါ်တဲ့တရက်နှစ်ရက်ကနေစပြီးတော့သူခေါ်မလားငါခေါ်မလားဆိုစောင့်နေတာကနေပြီးတော့မပြတ်ချင်ပြတ်သွားတဲ့အတွက်အများကြီးပဲတချင်းချင်းမှပြန်လိုချင်လာမိလိမ့်မယ်အဲ့လိုမျိုးတော့ငါမျိုးလည်းမရစီချင်ဘူးတကယ်ချင်းရင်ကတောင်းတဲ့တယောက်ပြဿနာရှိရင်ပုံဝင်လင်းနဲ့ပြောပြီးတော့ဖြေရှင်းပါနောက်တက်ကိုတယောက်နားလည်းပေးမှုဆိုတာလည်းအရင်ရေးကြည့်ပါလေအဲ့ဒီတော့ပွင့်လင်းမှလည်းရမယ်ချစ်သူမြောက်ကဒါမချင်းတဘူးဆိုလို့ရှိရင်လည်းစိတ်ထဲမှာမမြုံထားနဲ့ဒါလေးတော့မကြိုက်ဘူးဒီလိုမျိုးတော့ပုံဝင်လင်းတယ်တယောက်ကလည်း तू မကြိုက်တဲ့အရာကကိုလောက်တာကတကယ်လည်းမှားနေဆိုရင်တော့ပြင်ပေးရတကယ်ချစ်တယ်ဆိုရင်ပေါ့နော်အဲ့လိုမျိုးတော့ကျွန်တော်ကတော့ကြံလည်းပြီးပါတယ်တကယ်ချစ်တဲ့သူတွေကိုလည်းကွဲစီချင်ပါဘူးလို့ဒီနေ့ခေတ်မှာအရင်ခေတ်အစောရရဲ့တခြင်းဟောင်းတွေကိုပြန်ဆိုနေကြရများပါတယ်အဲ့လိုတခြင်းဟောင်းတွေကိုပြန်ဆိုတတ်တဲ့မျိုးဆက်တဲ့လူငယ်လေးတွေအတွက်ဝိုင်းဆိုတော့တယောက်ဖြစ်တဲ့အစောရချောစုခင်ကအကြံလေးတစ်ခုပေးခဲ့ပါတယ်သူပေးတဲ့အကြံလေးကတော့တစ်ခုပဲအမအကြံပေးကြံတစ်ခုပဲဟိုခံစားချက်နဲ့ဆိုစီချင်တယ်တကယ်မှုအပြည့်နဲ့ဆိုစီချင်တယ်ပဲတချင်ဝဲဆိုဆိုပါနော်အဟောင်းဝဲဆိုဆိုအစ်ကိုပဲဆိုဆိုဒါမဲ့ပို့အရေးကြီးတာကအဟောင်းကိုဆိုမယ်ဆိုလို့ရှင်ကို့မှုနဲ့ကို့ခံစားချက်နဲ့ဆိုကြပါလို့အကြံဉာဏ်တစ်ခုပဲပေးချင်အကယ်ဒမီပွဲတက်ရတဲ့ခံစားချက်တွေနဲ့ရင်းနှီးထိခဲ့တဲ့အခိုက်အတန့်တွေကိုပြန်ပြီးပြောပြလာတဲ့သူကကျော်သူပါကျတူကအရင်ခေတ်ငယ်ရွယ်စဉ်ကအကယ်ဒမီပွဲတက်ခဲ့တဲ့ခံစားချက်တွေနဲ့အမှတ်တရအဖြစ်ပြက်တွေကိုအခုလိုပဲပြောပြလာခဲ့ပါတယ်ကူအကယ်ဒမီပွဲကြီးကဘယ်လိုလုပ်လဲမသိဘူးကျွန်တော်မတက်ဘူးဟိုတော့ကဆိုကျွန်တော်တို့ပွဲတွေတုန်းကဆိုအားရောက်တာနဲ့အကောလုံးဝိုင်းမေးတာမေးပြီးတော့မီဒီယာမေးဖို့နေရာမသတ်မှတ်ကြဘူးမေးတယ်အကောထိုင်နေတဲ့နေရာမှာဝိုင်းအုံမေးတယ်အဲမှာအကယ်ဒမီစုကြည်ညာခံကြီးဆိုအဲဒိုးတုန်းကကျွန်တော်ခံရတာဒိုးတုန်းကခံရဆိုဒီနှစ်အဓိကတရုပ်ဆောင်ကတော့ကိုကျော်ဆိုတာနဲ့ဟာမီဒီယာဝိုင်းပြီအာဘေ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 ာနဲ့ရိုက်ပြီကျော်စားအနောင်စားကလည်းကျော်စွာကြီးကိုဆွဲထားတယ်ကျော်စွာဘုန်းနဲ့ရိုက်အဲ့စက္ကန့်ပိုင်းအတွင်းကိုကဘလောက်ခံစားရလဲမဟုတ်လားအာတပုံညာငါစိတ်ကရမရမလားရမလားဆိုဘေးဆုံးကျဟိန်းဆိုလှုပ်ချလိုက်ကိုကအဲ့တော့အဲ့ဒါကြီးကျွန်တော်ဟိုပြောကျွန်တော်နှလုံးခွဲထားတယ်သွေးသွေးချောလေးချောင်းလဲထားတယ်က
ကျွန်တော်တော့အသေးတော့မတတ်ပါနဲ့အကယ်ဒမီပွဲမှာအဲ့အဲ့လားပဲအပွဲဒါမဲ့အကယ်ဒမီပွဲမှာသေသွားဆိုရင်ဂုံတော့ရှိတာပေါ့ဟာအဲ့ဒါမဲ့လည်းမကောင်းဘူးပေါ့မှန်ဒီဒီအမျိုးကြီးအဲ့လိုမခံစားကျင်တော့ကျွန်တော်အနေနဲ့ချူလေးနဲ့ပေါ်ပေါ်ရဲ့ချက်ဆရာကောင်းတဲ့ TikTok video file လေးတွေကိုလည်းဖွင့်ပြပေးလိုက်ပါတယ်မင်းသားတယောက်ဟာယောက်ျားလေးတယောက်ကချစ်စကားပြောလို့ရှိရင်၃နှစ်သုံးဖို့အချိန်ယူပြီးတော့စဉ်းစားရတယ်လို့အမေကမှားထားတယ်။အဲ့ဒါမှမင်းမကောင်းပြီးတာတဲ့။ချစ်တယ်ချစ်တယ်။၃နှစ်ကလည်းမြန်တာ။အတိုင်းစောင့်နေမအောင်။မယူဘူးလား။မင်းဆိုတာပြိုင်မမရှိပြီးရောက်ထင်မှချစ်နေဝါ။ယုံကြည်ယုံမယုံချင်နေနေတနေ့ရောနာလေးမှာတကယ်ဆိုလူမသိလူမသိဒီနေ့တင်ဆက်ပေးခဲ့တဲ့အမှုပညာသတင်းလေးတွေကိုပိတ်သက်တင်နဲ့တက်လိုက်မယ်လို့ပြောလဲမိပါတယ်။နောက်နေ့တွေမှာလည်းဘလို့ထူးခြားတဲ့အမှုပညာသတင်းလေးတွေတင်ဆက်ပေးအောင်လဲဆိုတာဆက်ဆက်ဆောင်ကြည့်ဖို့ဖိတ်ခေါ်လိုက်ပါရနော်။အားလုံးကျေးဇူးတင်ပါတယ်ရှင်။